မင်္ဂလာပါရှင်ညီမတို့ရဲ့နတ်သမီးလေးလို့ခေါ်တဲ့ Angel 2T 3D အလေးကနေကြိုဆိုပါရရှင် Angel 2T 3D အလေးကိုညီမတို့ Android ကော website ကော Telegram မှာပါအကောင့်ဖွင့်နည်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဆက်လိုက်ကြမယ်နော်ပထမဦးဆုံး app ထဲကိုဝင်ပြီးနော်ပြီးရင်တော့ဝင်အောင်ရန်နဲ့ကိုနှိပ်ပေးပါရှင်ပြီးတော့ရင်တော့အကောင့်ဖွင့်ရန်လေးကိုဝင်ပြီးနော် app ထဲမှာတောင်းတာလေးတွေကိုဝင်ဖြည့်ပေးနော်ညီမကတော့အစမ်းပြထားတာမို့လို့အမြန်ဖြည့်ပြလိုက်မယ်နော်ပြီးတော့ရင်တော့အမြတ်ပြထားတဲ့နေတာလေးကိုအမှန်ချစ်ခဲဖို့မမေ့နဲ့နော်ပြီးရင်တော့ဝင်တော့ရန်လေးကိုနှိပ်လိုက်ပါနော်ဒါဆိုရင်တော့ညီမတို့ app ကိုစသုံးပြီးဆော်လို့ရပါပြီရှင်ကျန်တဲ့ Telegram နဲ့ website မှာလည်းအတူတူပါပဲနော်မသိရင်တော့ Telegram bot လေးကိုအောက်မှာထည့်ပေးပါမယ်နော်။ဒါရောက်ဆက်တော်ရလိုက်ပါရှင်။